ဒီနေ့ဇွန်လ21ရက်နေ့မှာစံချိန်သစ်အဖြစ်တကြသားငွေကျပ် 73,200 နဲ့ဈေးဖွင့်ခဲ့တဲ့အခောက်ရွှေဈေးဟာညနေပိုင်းမှာငွေကျပ် 73,000 အောက်ပြန်လည်ရောက်ရှိခဲ့တယ်လို့ရန်ကုန်ရွှေဈေးကွက်အတွင်းကသိရပါဗျ။တကြသားငွေကျပ် 73,000 ကျော်အထိမြင့်တက်ခဲ့ပြီးနောက်တရက်ထဲမှာငွေကျပ် 73,000 အောက်ပြန်လည်ရောက်ရှိခဲ့တာဟာကမ္ဘာရွှေဈေးအနည်းငယ်ပြန်ကျသွားတဲ့အတွက်ကြောင့်ဖြစ်တယ်လို့ရန်ကုန်တိုင်းရွှေလုပ်ငန်းရှင်များတင်ဗဟုအလုံးမှုဆောင်ကိုအောင်ကောင်းမြတ်ကအခုလိုပြောပါဗျ။ဇွန်လ20ရက်နေ့ကအခောက်ရွှေတကြသားငွေကျပ် 73,000 နီးပါးကိုရောက်ခဲ့ပြီးတဲ့နောက်ဒီကနေ့ဇွန်လ21ရက်နေ့မှာတကြသားကိုငွေကျပ် 73,200 နဲ့စံချိန်သစ်တင်ဈေးဖွင့်ခဲ့ပြီးညနေပိုင်းဈေးအပိတ်မှာတော့အခောက်ရွှေတကြသားငွေကျပ် 79,800 ဝန်းကျင်နဲ့ဈေးပိတ်ခဲ့တယ်လို့သိရပါတယ်။အခုရက်ပိုင်းအတွင်းမှာကမ္ဘာရွှေဈေးမြင့်တက်နေမှုကြောင့်ပြည်ရင်းအခောက်ရွှေဈေးက၂ရက်အတွင်းမှာငွေကျပ် 3,000 ကျော်ဝန်းကျင်အထိမြင့်တက်ခဲ့ပါတယ်။ကမ္ဘာရွှေဈေးမှာလည်းဇွန်လ20ရက်ကတောင်စာကိုအမေရိကန်ဒေါ်လာ 1,380 ကျော်ကနေဒီကနေ့ဇွန်လ21ရက်နေ့မှာတောင်စာကိုဒေါ်လာ20ကျော်ခုန်တက်ပြီး 1,405.32 ဒေါ်လာနဲ့မနက်ပိုင်းဈေးဖွင့်ထားတာကိုတွေ့ရပါတယ်။ရွှေဈေးမြင့်တက်မှုကြောင့်ဝယ်လိုအားထက်ရောင်းလိုအားကပိုများနေရလို့ရွှေဈေးကွက်ထဲကသိရပါတယ်။ကမ္ဘာရွှေဈေးမှာလည်း၂ရက်အတွင်းတောင်စာကိုအမေရိကန်ဒေါ်လာ60ကျော်မြင့်တက်ခဲ့တာဖြစ်ပါတယ်။ကမ္ဘာရွှေဈေးမှာမေလလယ်ပိုင်းကတောင်စာအမေရိကန်ဒေါ်လာ 1,280 အောက်သာရှိခဲ့ပြီးအခုဇွန်လလယ်မှာတောင်စာကိုဒေါ်လာ 100 ကျော်မြင့်တက်ထားတာဖြစ်ပါတယ်။ပြည်ရင်းအခောက်ရွှေဈေးမှာမေလအတွင်းမှာတစ်ကြက်သားအမြင့်ဆုံးငွေကျပ် 73,600 နီးပါးသာရှိခဲ့ပြီးအခုဇွန်လလယ်မှာငွေကျပ် 73,000 ကျော်ကိုစံချိန်သစ်တင်ဈေးခုန်တက်ခဲ့တာကြောင့်ဒေါ်လာအတွင်းငွေကျပ် 5,000 ကျော်ဈေးမြင့်တက်လာပါတယ်။ဇွန်လ21ရက်နေ့ရဲ့15ပဲရီရွှေဈေးကတော့တစ်ကြက်သား 73,300 ဝန်းကျင်နဲ့ဈေးပိတ်ခဲ့တယ်လို့အော်တမာရီရွှေဆိုင်ရဲ့ဈေးနှုန်းအရသိရပါတယ်။